မင်္ဂလာပါဆရာသမားတို့ခင်ဗျာဒီနေ့ဆွေးနွေးမယ့်အကြောင်းအရာကတော့ကျောင်းပြမမူရဏပညာရေးဒုတိယအဆင့်အထွေထွေဘာသာလူမှုရေးသင်ခန်းစာကိုဆွေးနွေးသားမှာဖြစ်ပါတယ်ကျောင်းပြမမူရဏပညာရေးဒုတိယအဆင့်အထွေထွေဘာသာမှာလူမှုရေးအပိုင်းက59ခန်းအခြေခံသိပ္ပံအပိုင်းက88ခန်းဘဝအတွက်တာကျိုးစရာကျွန့်ကျင်စရာအပိုင်းက ရွေးချယ်ပါဝင်88ခန်းဒါကြောင့်အပိုင်း3ပိုင်းမှာအခန်းမောင်း59ခန်းပါဝင်ပါတယ်လူမှုရေးပိုင်း18ခန်းထဲကပထဝီဝင်အကြောင်းအရာနဲ့ပတ်သက်တာကအခန်း1ကနေအခန်း17အထိပါဝင်ပြီးတမိုင်းသင်ခန်းစာနဲ့ပတ်သက်တာကတော့အခန်း17ကနေအခန်း18အထိ6ခန်းပါဝင်ပါတယ်အဲ့ဒီတမိုင်းနဲ့ပတ်သက်တဲ့သင်ခန်းစာတွေထဲကဘုရားအောင်ဆန်းအကြောင်းသင်ခန်းစာကိုကျွန်တော်ဥအောင်စုအနေနဲ့ပြီး MRC ကဆွေးနွေးတင်ပြသွားမှာဖြစ်ပါတယ် ကျွန်တော်အနေနဲ့ဆွေးနွေးသွားမယ့်လူမှုရေးအပိုင်းတွေကတမိုင်းသင်ခန်းစာမှာရေဘုံဝါရွေချက်ရှိပါတယ်ရေဘုံဝါရွေချက်ကတော့တမိုင်းနဲ့ပတ်သက်တဲ့သင်ခန်းစာကိုသင်ကြားသင်ရမှုရှိတော့ကဖော်ပြတတ်ဖို့နဲ့ဆရာသမားများအနေနဲ့တမိုင်းသင်ခန်းစာကိုတပည့်များလေ့လာသင်ယူတတ်အောင်နဲ့လိုအပ်ရင်ကူညီပံ့ပိုးပေးနိုင်အောင်ဆွေးနွေးသွားမှာဖြစ်ပါတယ်အဓိကကတော့အထွေထွေဘာသာလူမှုရေးတမိုင်းနဲ့ပတ်သက
ွယ်မှုကိုကြည့်ရင်ပထမနှစ်ဝက်မှာတပတ်သင်ချိန်စုစုပေါင်း၄ချိန်ရထားပါတယ်။ပညာသင်နှစ်တစ်နှစ်အတွက်သတင်းပတ်34ပတ်ရက်ပေါင်း204ရက်ရှိပါတယ်။ပညာသင်နှစ်ကိုပထမနှစ်ဝက်နဲ့ဒုတိယနှစ်ဝက်ရဲ့လို့ပိုင်းခြားထားပါတယ်။နှစ်ဝက်တစ်ခုကိုပထမပိုင်းနဲ့ဒုတိယပိုင်းရဲ့လို့ပိုင်းခြားထားပြန်တယ်။စုစုပေါင်းအပိုင်း၄ပိုင်းပိုင်းထားပါတယ်။ပထမနှစ်ဝက်မှာအထူးရေးပါတာသင်ချိန်ပေါင်း80ရှိပြီးနိုင်ပေါင်း50ရှိပါတယ်ဒုတိယနှစ်ဝက်မှာသင်ချိန်ပေါင်း84ချိန်ရှိပြီးနိုင်ပေါင်းကတော့50ပဲရရှိပါတယ်ဒါကြောင့်ပညာသင်နှစ်တစ်နှစ်လုံးအတွက်သင်ချိန်164ချိန်နိုင်ပေါင်း100ရရှိပါတယ်နောက်တစ်ခုပထမနှစ်ဝက်မှာလူမျိုးရေးအခန်းအလုံးနဲ့အခြေခံသိပ္ပံကတက်ရှိများကိုသင်ကြားပေးရန်ရထားပြီးဒုတိယနှစ်ဝက်မှာတော့အခြေခံသိပ္ပံကကြံခါအလုံးနဲ့ဘဝတော်တာကျင့်စရာအခန်းများကိုတင် जा ဖို့ရထားပါတယ်။ရေပုံအားဖြင့်တခန်းကိုတင်ချိန်၄ချိန်ခန့်ရရှိပါတယ်။တပည့်အကြောင်းသားအကြောင်းသူများဟာမိမိတို့ကိုယ်တိုင်လေ့လာသင်ရွက်မှာဖြစ်တဲ့အတွက်ကိုယ်တိုင်လေ့လာကိုယ်တိုင်စဉ်းစားကိုယ်တိုင်တွေးခေါ်သုံးသပ်တတ်အောင်ဆရာကနည်းလမ်းပြပေးရမှာဖြစ်ပါတယ်။အခက်အခဲရှိလာရင်တော့ဆရာကကူညီဖြေရှင်းပေးဖို့ပဲဖြစ်ပါတယ်။ဥပမာနမူနာသင်များမှုအနေနဲ့အထက်ကပြောခဲ့တဲ့အတိုင်းကျောင်းပြမမူရန်ပညာရေးဒုတိယဆင့်တဲကအထွေပါသောလူမွေးတမိုင်းသင်ခန်းစာတဲကဗိုလ်ချုပ်အောင်ဆန်းအကြောင်းသင်ခန်းစာကိုဆွေးနွေးသွားမှာဖြစ်ပါတယ်ဒီသင်ခန်းစာထဲမှာမျှော်မှန်းရလတ်ရှိပါတယ်မျှော်မှန်းရလတ်ဆိုတာရွေချက်ပါပဲမျှော်မှန်းရလတ်ဆိုတာမျှော်မှန်းတဲ့သင်မှုရလတ်တစ်ခုခုကိုဖော်ပြတဲ့အချက်ပဲဖြစ်ပါတယ်တနည်းပြောရရင်သင်ယူခြင်းသင်ကြားခြင်းနဲ့တတ်မြတ်မှုစေခြင်းတို့ကိုလမ်းညွှန်ပေးတဲ့အချက်ပဲဖြစ်ပါတယ်ဒါကြောင့်ဘုကြောင်ဆန်းအကြောင်းသင်ခန်းစာသင်တဲ့အခါမှာရွေချက်ထားရှိရပါမယ်။ရွေချက်ကတော့ဘုကြောင်ဆန်းရဲ့ထူးခြားတဲ့စွန့်ရည်တွေကိုဖော်ထုတ်တတ်ဖို့နဲ့ရွေဓာတ်ကိုသင်ရမှာဖြစ်တဲ့အတွက်သင်ခန်းစာတစ်ခုမှာရွေချက်ဟာအလွန်ပဲအရေးကြီးပါတယ်။နောက်တစ်ဆင့်ရွေချက်ကိုသိရှိပြီးလို့ရှိရင်ဘုကြောင်ဆန်းအကြောင်းသင်ခန်းစာရဲ့ဖွဲ့စည်းပုံကိုဆက်လက်လေ့လာဆွေးနွေးရမှာဖြစ်ပါတယ်။ပထမအနေနဲ့ဘုကြောင်ဆန်းရဲ့ငယ်ဘဝအနေနဲ့ဖွဲ့စည်းထားတယ်ဒုတိယအနေနဲ့ဘိုးကျောင်းအောင်ဆန်းကျောင်းနေစဉ်ကပညာထူးချွန်ပုံနဲ့ဖွဲ့စည်းထားတယ်တတိယအနေနဲ့ဘိုးကျောင်းအောင်ဆန်းတက္ကသိုလ်ကျောင်းသားဘဝကပင်လွတ်လပ်ရရန်ကြိုးစားဆောင်ရွက်ပုံနဲ့စိတ်နေသဘောထားကိုကျင့်တရားခံယူချက်တို့နဲ့ဖွဲ့စည်းထားတယ်
ဆရာအနေနဲ့ကတော့ဘုကျောင်းအောင်ဆန်းဟာမတမာသူလက်ချက်နဲ့ကြာဆုံးမှုလို့နဲ့ဖွဲ့စည်းထားတာတွေ့ရပါမယ်ပထမဘုကျောင်းအောင်ဆန်းငယ်ဘဝကိုကြည့်မယ်ဆိုရင်ဘုကျောင်းအောင်ဆန်းဟာနတ်မောင်မြို့ဇာတိဖြစ်တယ်ဝဲတက်ကြီးမှာ1950ခုနှစ်ဖေဖော်ဝါရီလ17ရက်နေ့ဖြစ်တဲ့အတွက်ဖခင်ရှင်နေဥပါဖြစ်ပြီးမိခင်မှာပျော်စုဖြစ်တဲ့အကြောင်းစာတာတွင်ဘုကျောင်းအောင်ဆန်းအမိမှာမောင်တ
보정, 다네 루아 보지 하라 두야래. 보정 사에 비다두 텐타고 보나고 동주비로 신비안에 말해. 두리아바이니네 자원내신 보아 빈자 두주봉고 찌메소인. 코네네 유야마 보정 사하 폰어지 우더비다 자오마 빈자한테 유보. 옛날 자오묘 묘다 대단 자오마 빈자한테가 타오고와 동산 나쿠네마 세란 사오마 엄잉해봉. 자원내신 빈자 두주봉고 English, Yama, Tarmara, Samuema, Yamarbi Loma, Noama Yagelu, Atena Scolashi, Yagabum, Puravada Jomiani, Amuda Jomiama, Parama Yagelu, Uchwe Gosu, Chimmy Kayabum, Sera Omi, Yango Dakaduma, Pinya Sele Sibuya, Tongua, Donda Sikunima, P. Angabonune, Fazi Tara, Duyama Pipare, Daria by Nine, Dakadu Jana Wagabe, Yamanenga, လွတ်လပ်ရရှိအောင်ကျိုးပေါင်းစားခဲ့ပုံတို့ပြင်ဤကဘာ၌ပြည်သူတို့၏လွတ်လပ်ရေးတုတ်တက်ရေးရញ្ញရေးတို့တွင်တိုက်ပွဲဝင်ရင်အသက်ပေးလူချင်းနှင့်ပိုး၍ကြီးမြတ်တဲ့ဂုံမရှိနိုင်တော့ပြီဟုမိန့်ကြားခဲ့ပုံနှင့်ဘုเจ้าအောင်ဆန်းဟာလိန်ညာမပြောတတ်အမှန်တရားကိုမြတ်နှုတ်ပြီးကိုကျင်တရားကိုအမြဲထိန်းသိမ်းခဲ့တယ်လွတ်လပ်နေတတ်တယ်ချုပ်ချယ်မှုကိုမကြက် သူတို့ဘာကိုလဲလွတ်လပ်လပ်နေစီလိုတဲ့ပုံနဲ့ဖွဲ့စည်းထားတာကိုတွေ့ရပါတယ်စလုပ်ရပိုင်းအနေကလွတ်လပ်ရရကနေ့ချင်းထောင်ကိုရ၄၇ခုနှစ်ဇန်နဝါရီလဆက်ကွဲနေ့မှာမန္တမာရွေ့ရဲ့လက်ချက်နဲ့ကြာဆုံးသွားပုံဘုเจ้าအောင်ဆန်းဟာအာဇာနီအမျိုးသားကောင်းဆောင်ကြီးဖြစ်ပါတယ်ဆိုတဲ့အကြောင်းနဲ့ဖွဲ့စည်းထားတာတွေ့ရပါမယ်ဒီပြင်မှာတော့တစ်ဖက်မှာလုပ်ငန်း၅ခုနဲ့မေကွန်များတ
보조 온사의 워디그고 법야바 넘버 동가로 보조 온사의 빈자 투주몽고 예바 넘버 레마가로 보조 온사 아 아자니 묘다 강성 이루 아베죠 담바바들레 소라리우로 예다 비소바지레 퍼시타바레 넘버 가마가로 보조 온사네 빠뜨레 요보미하고 수성마 소레 레드레 롱가미야 레진가미야 베타진노네 퍼시타장 뛰야마 피바레 နောက်တစ်ခုဝစီဘုံအကြောင်းဆွေးနွေးပြီးရင်တင်တောက်ကိုပိုင်းကိုဆက်လက်ဆွေးနွေးသွားမှာဖြစ်ပါတယ်ရွေရာကိုတင်ကြနိုင်မှုအတွက်တင်ငန်းစာပေါ်မှာတင်ယူမှုညမြတ်တောက်မြောက်ပြီးစိတ်ထဲမှာကြာကြာဆွေးနေဖို့တင်တောက်ကိုတောင်းရပါမယ်အရာရာဟာတင်တောက်ကိုဖြစ်တဲ့ဆိုတဲ့အတိုင်းတင်ကြားတင်မှုပစ္စည်းတင်တောက်ကိုပစ္စည်းတွေကိုတင့်တော်သလိုအသုံးပြုသွားမှာဖြစ်ပါတယ်ဥပမာကျောင်းပြမှာမူရန်ပညာရေ
ြို့တဲ့အခါမှာအောင်ဆန်းစံဒီကြပြားလေးကိုပြန်တူရွတ်ဆိုပြီးစိတ်ဝင်စားလောင်လောက်တဲ့နေရာမှာတောင်းဟောမှာဖြစ်ပါတယ
နောက်တင်ထောက်ကူအနေနဲ့ကတော့ကျောင်းပြမပညာရေးဒုတိယဆင့်ထွေရေးဘာသာကျောင်းသားကင်ဆောက်ဦးထက်ကဗိုလ်ချုပ်အောင်ဆန်းရုပ်ပုံလေးကိုတုံးနိုင်ပါတယ်တင်သားသားကင်ဆောက်ဦးထက်ကမှမဟုတ်ပဲတခြားစာဆောင်သတင်းစာဂျာနီတွေထက်ကမြစ်တီဗိုလ်ချုပ်အောင်ဆန်းမဆိုအသုံးပြုနိုင်ပါတယ်တီထွင်ကြာစပြီးဗိုလ်ချုပ်အောင်ဆန်းရဲ့ပုံတူမူပုံတို့အဖြစ်ထိုင်နေပုံရက်နေပုံမျက်စိနေပုံတို့ကိုလည်းတပ
ဘုရားဟောဆန်းနဲ့ပတ်သက်တဲ့ရုပ်ပုံဓာတ်ပုံတို့ကိုလည်းပြသနိုင်ပါတယ်ဥပမာဘုရားဟောဆန်းရဲ့မိသားစုဓာတ်ပုံចောင်းသားဘဝကဓာတ်ပုံနိုင်ငံရေးလောကကဘုံဘုရားဘဝကပုံနေအပြင်ဘုရားကြာဆုံးပြီးအာသာနေကောင်းဆောင်ဘုရားရဲ့ရုပ်ပုံဓာတ်ပုံတို့ကိုလည်းရှားပွေစုဆောင်ပြသနိုင်ပါတယ်ဒီအပြင်ဘုရားဟောဆန်းနဲ့ပတ်သက်တဲ့ပုံတွေကိုပုံကြီးချက်ပကြီးဆွဲပြီးလည်းပြသအသုံးပြုနိုင
ပြန်လဲဆွေးနွေးစီမယ်လက်ကျင့်ရေးတာပြဆိုစီမယ်ဘုံကျုံနယ်ပတ်သက်တဲ့ရုပ်ပုံဓာတ်ပုံနဲ့တည်ထွင်ထားသမျှမူပုံရုပ်ပုံတို့ကိုလေ့လာစီပါမယ်ဘုံကျုံနယ်ပတ်သက်တဲ့အချက်လက်တွေကိုအုပ်စုလိုက်ဖော်ထုတ်စီပါမယ်တဖွဲ့ချင်းတဦးချင်းပြန်လဲဆွေးနွေးစီမယ်လက်ကျင့်ရေးတာပြဆိုစီမယ်ဘုံကျုံနယ်ပတ်သက်တဲ့ရုပ်ပုံဓာတ်ပုံစတာတွေကိုရှာဖွေစုဆောင်သောလက်တွေ့လုပ်ငန်
그비아바
အကြောင်းအရာတွေကိုမှတ်မိသလောက်ပြန်ပြောစီပါမယ်ဆရာကဖြစ်ဆွဲရှင်းပြခြင်းတို့နဲ့ပိုတိပိုတက်ပိုနားလဲအောင်တရားပေးမယ်လို့ပြောရင်နှိုးဆိုရင်ဉာဏ်ပြနိုင်ပါတယ်လုပ်ငန်းစဉ်နှစ်ရာကတော့အကြောင်းအရာကိုဖတ်ရှုလေ့လာခြင်းပဲဖြစ်ပါတယ်ဘိုးကျော်အောင်ဆန်းအကြောင်းကိုဖတ်စာပါအတိုင်းတပိုက်စီတပုတ်စီဖတ်ရှုစီပါမယ်တပည့်များအနေနဲ့ဖတ်ပြီးတဲ့တပုတ်ကိုနားလည်မှုရှိမရှိလိုရင်
ဒီလာမိမြန်ပါမယ်နားလည်းမှုမရှိဘူးဆိုရင်ဆရာကရှင်းပြပါမယ်ဥပမာဇာတိဆိုတဲ့စကားလုံးမျိုးအတိဘဲကိုနားမလည်ဖြစ်နေပါကဆရာကမိမိမွေးခဲ့တဲ့အရာဒေသကိုဇာတိလို့ခေါ်ကြောင်းရန်ကုန်မှာမွေးရင်ရန်ကုန်ဇာတိဟင်္သာမှာမွေးရင်ဟင်္သာဇာတိလို့ခေါ်ဆိုနိုင်ကြောင်းဘုရားဟောစံဟာနားမောက်မျိုးမှာမွေးလို့နားမောက်ဇာတိလို့ပြောနိုင်ကြောင်းကိုရှင်းပြပါမယ်ဥပမာဇာတာဆိုတဲ့စကားလုံးမျိုး အတိဘဲကိုနားမလည်ဖြစ်နေတဲ့ဆိုရင်လေဆရာကရှေ့လူကြီးတွေရဲ့ယုံကြည်ချက်အစဉ်လာရကလေးတယောက်မွေးလာရင်ရွာဦးเจ้าကဖုန်းတော်ကြီးဒါမှမဟုတ်ဆရာသမားများထံမှာဘေးရင်ကိန်းကနားနဲ့နေ့နံအလိုက်တွက်ချက်ပြီးဘဝတစ်လျှောက်လုံးကြီးပွားတိုးတက်စေဖို့အတွက်ဇာတာဖွဲ့အမိပေးရကြပါတယ်ယခုခေတ်မှာလဲဘေးရင်ဆရာတွေထံနေ့နံတွက်ချက်ပြီးဇာတာဖွဲ့အမိပေးကမွန်တက်တဲ့ပေါ်ရီတောင်ရှိနေပါတယ်ဘု
ซาตาอยามองไทยเล่นลูกขอแก่ดาวูเปียวปียาปีซาตาสุดแรกสกลงกูน้าเลยเอาเชี่ยปียาบ้าเม่แล้วที่คู่มิวดาจ้องสุดแรกหัวอะไรเนี่ยปัตตลูกาโรยามาเนี่ยฮะอังกฤษเลยเอาตู้จมบัวยอดเดชิมาปีนยาเยมาจ้องมิวซาต้องมิวชิเกเร่ปัตมาเรามิวก็เนี่ยพิวอังกฤษสัวรุ่ยยาชีรุ่ยตาดมีรุ่ยลูกจันดาดารุ่ยตาดมีรุ่ยตาเจ้านายบีจงเดชีซีเม่ โอ้ช่วยสีมันเรียกว่าเต้นเนี่ยอังกฤษสัตย์ที่เต้นเต้นเนี่ยเครียดตอนนั้นอยู่จังหวะเต็มอยู่ดูดีอาจจะมีก็รอเอ็งเลยมีมาตัวเพื่อเต็มบีดูดีนั้นสาวรีดาเต้นไหนบีเอ็งเลยลูรอยแต่งงานสาวรีกูตาเต้นเนี่ยจังหวะเต็มอยู่แต่ดีอาจจะมีก็รอจังดูเลยแต่มาตัวเสียงรีดาเต้นไหนบีพอหน่อยจีจังเต้นจังพี่บาร์เร่พอหน่อยรีดีมาโรปาลิซายามาสาวรีกูเต้นจ้าบาร์เร่กันนั้นเต้นจ้าเนี่ย ติดด่านด้วยมวยเจ๊ต้องเสมอแต่โมซาร์เรโกเลยเต็มไปด้วยเจ้ามิวพิบาร์เร่อะไรเจ๊ไหนไงยี่มิวได้โนจ่าลาร์ดูดีก็ประมาณลุมิวด้วยอาจจะไม่ใช่จงเดชเชื่อไหมเอลิซาตีด้านเจ้าเนโก้ทวีมาวสั่งจีเอ็มบีมิวได้เจ้าเนโก้ที่ช่องเกจาร์เร่อะไรเจ้าเนมาโรประมาณสัตย์ดูซะประมาณสกัดดูซะก็โซเร่จุดจุดนั้นเนี่ยดูมิวได้โนจ่าจะจับบุอุดดีบีมิวได้จ้องเสียรุ่ยเต็มใจจาร์เร่ อะไรเสียอีดูเรื่องมาโรเสียอีตะเข็งกูร่าไม่ขอเสียอีอุลงะเทียนชาติต้องพิจารณ์พิโยยิ่งมิวได้จังเหวะได้เบิกูเสียบยาในมาเร่พอเจ้าเอาซะเอ็งเลยมีมาเจ้ามาตัดมาเร่ทวีเล่าหน้าว่ามายากเกลือแต่ดันสกอลาชียากเกจังมิวได้เจ้ามาปัทมายากเกลืออุ้ยช่วยโคสูยากเกจังเสสเสียบยาบ้าเม่แล้วเจ้าทำยากูจะบอกสิภาษีบีน่าเลยเดือดรู้พิจารณ์เจ้าเสียบ้าเม่พอเจ้าเอาซะเอ็ง เจ้าหน้าบัวเป็นยาทุจริตงเงินเสียบัวกับเป็นมันเดียมยานูบีเช่าเชียงมูกูมาเจ๊ลุลลามูกูยานูจองตัวบ้ากูเลยลุลลุลลัลเล่เนื้อเสียดูเร่สานาชีเจ้าเน่พอเจ้าฮะมาเจ้ามึงอยู่พี่เอ๋สวยดูพี่เจ้าอัทเท่าทารุ่นเน่อาจารย์เจ้าเสียบยามาพี่บาร์เร่แล้วพอเจ้าเอาซะฮะแต่ก็ตัวเจ้าหน้าบัวกับเป็นยามาเนี่ยลุลลัยยาชีอ๋อจูบันสาวเข้าบุ้งอู้มาทางกูอ่ะต้องได้ชาวกุนีแต่ก็ตัวเจ้าหน้าตบไปมา เจ้าหน้าตั้มก้าวเหวี่ยงพอเดียวเนี่ยอู้ซองสาวเข้าบุ้งดูแลยาชีด้วยสานะพิมพ์ยาสูบกูพิจารณ์เนี่ยดูมาสิโยมาตะเคียนมีแคมบีตะเคียนเอาซะมีดวงเงี้ยจองอะไรสิเว่ยโยมาดูยังมุดเอาไว้เนี่ยเนเชอร์ซาเจลงงานเนี่ยกูมันน่ามันนี่จูบันสาวเข้าบุ้งนั่งไอ้พิมพ์ยาสูบสิโยเอ็กก้ามันเนี่ยด้วยนั่งไอ้ก้าวต้องพิจารณาเกี่ยวกับเรื่องกูเสียก็พิเศษเสียบยามาพิบาร์เร่แล้ว แต่เขาเอาซะฮะดูแลยังด้วยยังบอกต้องใจกูอุ้ยสองบีจะเป็นดูเนี่ยกูยินเนี่ยให้นั่งจูมาเสพยาตัวอยู่แก่จองอะไรเนาะพี่ไอ้เขาประมาณดูแลยังตามรอกูไทยนั่งอ่ะพากงยูมาซาดเนี่ยพูดสิบีโบดิซ่ามีกูขันอยู่แก่จองพี่ไอ้เอ๋แต่ฮะจะเป็นเนี่ยดูแลด้วยบีพิเศษกูได้ทุกท่านแก่เด็กอะไรเนาะมาพี่ไอ้เขาพี่ดีเอลู
ပမာကဝေးတပ်ဖြစ်ပြောင်းလဲဖွဲ့စည်းခဲ့ပြီးဗိုလ်ချုပ်အောင်ဆန်းဟာဗီဒီအေရဲ့ဒေနာပတိဖြစ်လာခဲ့ကြောင်းကိုဖြစ်ဆွဲရှင်းပြမှာဖြစ်ပါတယ်ဗြိတိသျှတွေကိုတိုက်ထုတ်နိုင်ခဲ့ပြီမယ်မြန်မာနိုင်ငံဟာဂျပန်လက်အောက်ကျောက်ပြန်နေဒါကြောင့်ဗိုလ်ချုပ်အောင်ဆန်းဥဆောင်ပြီးဖက်စစ်တော်လှန်ရေးကိုဆင်နွှဲရပြန်နေဂျပန်နေဆောက်ကပြီးနောက်ဗြိတိသျှတွေဟာမြန်မာနိုင်
ပြောင်းလဲတဲ့အခါမှာဖြစ်ပါတယ်အဲ့ဒီနောက်ဘုကျော်အောင်ဆန်းဟာမြန်မာနိုင်ငံကိုတနှစ်အတွင်းဒုလရေးပေးရန်ပြစ်ချက်တန်းတောင်းဆိုခဲ့တယ်ဒါကြောင့်ပြစ်ချက်အစိုးရကဘုကျော်အောင်ဆန်းခေါင်းဆောင်နဲ့မြန်မာကိုယ်စားလှယ်အဖွဲ့ကိုလန်ဒန်မြို့မှာလာရောက်ဆွေးနွေးဖို့ဖိတ်ခေါ်ခဲ့တယ်အဲ့ဒီမှာအောင်ဆန်းအတလီစာချုပ်ကိုချုပ်ဆိုနိုင်ခဲ့တယ်ဒါပေမဲ့တောင်တန်းနဲ့ပ
ဘိုးချုပ်ရဲ့ယူတာပူလင်းမှုတိုင်းသားတွေရဲ့ယုံကြည်မှုတွေကြောင့်1948ခုနှစ်ဖေဖော်ဝါရီလဆက်နှစ်နေ့မှာပင်လုံစာချုပ်ကိုအောင်မြင်စွာချုပ်ဆိုနိုင်ခဲ့ပြီးပြည်ထောင်စုနေလို့ပေါ်ပေါက်လာခဲ့ကြောင်းကိုဆရာကဖြည့်ဆွဲရှင်းပြမှာဖြစ်ပါတယ်ဒီလိုနဲ့ဘိုးချုပ်အောင်ဆန်းဟာလွတ်လပ်ရရှိဖို့အတွက်ခက်ခဲခက်ခဲမနာမနေကြိုးပမ်းနေစင်မှာပဲလွတ်လပ်ရကနေ 1948ခုနှစ်ဇူလိုင်လစကွေးရနေ့မှာပြည်ရှားရွေးရဲ့လက်ပါစီမတမာသူရဲ့လက်ချက်နဲ့လောက်ကျန်တပ်ဖြတ်ခံရခဲ့ကြောင်းနဲ့ဘိုးချုပ်အောင်ဆန်းဟာအာဇာနည်ခေါင်းဆောင်ကြီးဖြစ်လာတဲ့ဆိုတဲ့အကြောင်းဖတ်ရှုစေပြီးရှင်းပြဖြေပြစေရပါမယ်အဲ့ဒီဘက်မှာတော့မတမာမှုဆိုတာအကျန်းဖက်လူစုတွေကိုခေါ်တဲ့အကြောင်းနဲ့အာဇာနည်ဆိုတာကိုကျိုးစွန့်အနစ်နာခံပြီးကိုကျိုးမဖက်အများအတွေ့အသက်ဆုံး
ပြောင်းရရေးပြေလုံငန်းဆောင်ရွက်ခြင်းပဲဖြစ်ပါတယ်။ဘိုးကျော်အောင်ဆန်းတန်ငန်းစာပါအကြောင်းအရာကိုဖတ်ရှုခြင်းလေ့လာခြင်းဆွေးနွေးခြင်းရှင်းပြခြင်းတို့ပြီးရင်တော့ကျောင်းသားကန်စာအုပ်မှာပါတဲ့ရေးပြေလုံငန်းနံပါတ်၁မှနံပါတ်၄အထိရေးသားဖြူစစ်ရပါမယ်။တတိယအမှာကခြရေးဖြူစူရာကိုတပည့်တွေအားလုံးပါဝင်အောင်ကြည့်ချက်ဖို့နဲ့စစ်ဆေးဖို့လိုပါတယ်။စစ်ဆေးပြီးကောင်းတဲ့ကျိုးစားရလို့
바레 브라마 짱나위 고지비 오수 포야 바메 내인 내들로 냐인 냐들로 나포에 다마모 똥포에 포야 바메 포포에 비인어 보조 엉상에 투자래 소인냐고 포토부 포라이 다운 비야 바메 아리로 순뇌자야마 보조가 응애보와 보조하 외지 고역 마 응애성 피정 똥마 클리보아가 빈 꿰론가 위 외진 차오다 장애정 때그도 장나보아가 빈 때그도 장나 땀바가 아무성 아포에윈 오웨 매거진 에리다피 바원가정 딱행보아 난가이 강성보아 비르샤 네 재반도구 똥란보드 BIA BDA로 회지개봉 BDA마 시드나브리 보조필라봉 파사발라 아포에지마 다원유비 요리야야 조반봉 브리샤도 뚜이쾌래자가 다운난 비마 부방더보두래 빈롱사저구 캐캐캐캐 초소난개봉 나우송 룰라이야가 니마 마드마두래체네 보조자성봉 로구 아구가 아타우타네 포토 순우야마 피바래 시야가 아초체래리고 신사로야어 가일라인베 순우에비 신사포도보 롱라우데 아체이비야마 피바래 아체인다이다르쿠드위마 아포엘라이 ပြန်လဲဆွေးနွေးဖော်ထုတ်တင်ပြရပါမယ်တဖွဲ့ဖော်ထုတ်ဆွေးနွေးခြင်းမှာကြံဖွဲ့ကနားထောင်ပြီးလိုအပ်မဲ့တင်တဲ့အချက်လက်တွေကိုထပ်မံဖြည့်စွက်ဆွေးနွေးနိုင်ပါတယ်အဖွဲ့အားလုံးစုံပြီးဆိုရင်တော့ဆရာကလိုအပ်သလိုဖြည့်စွက်ရှင်းလင်းဆွေးနွေးသွားမှာဖြစ်ပါတယ်အဒီအပြင်ဘုเจ้าအောင်ဆန်လူရဲ့ကျွပစဉ်ကာလကနာမည်အမျိုးမျိုးကိုသတ်မှတ်ခဲ့ကြအောင်နာမည်တွေကတော့ဥမာဘုเจ้าအော
င်ငံရေးသမားဘုရားပါတော့တခင်အောင်ဆန်းလို့အမည်ခွင့်ပြုခဲ့တယ်။တော်လိုင်းရေးကာလမှာလျှို့ဝှက်အမည်အနေနဲ့ကတော့ဥနောင်ချိုးမျိုးအောင်တော်လိုင်းရေးနဲ့လျှို့ဝှက်ဆက်သွယ်တဲ့အမည်ကတော့ကိုဆက်ဖေးအဲ့ဒီအပြင်မှာမိတ်ဆွေတငယ်ချင်းတွေကရှစ်စနိုးအနေနဲ့
ရိုင်းငမိုးတို့ခေါ်နိုင်ကြောင်းတို့ကိုဖြည့်ဆွဲရှင်းလင်းတင်ပြပါဖြစ်ပါတယ်နောက်တစ်ခုကတော့တင်ကြားတင်မှုလုပ်ငန်းစဉ်တွေကလုပ်ငန်းစဉ်နံပါတ် 蒋大伯伯，南安的马伯伯，石大伯伯，就办上海开的土家的生意的兵。土里亚金，明马南安股，不是晓得，变来欧洲金。陆来爷，没被没骗，心里急嘛。陆来爷，没被陆来，别的家对哈，党南的兵马股，阿苗苗，最快的家来个，开开开开，西欧米，槟榔沙酒，就说南安木。陆来爷阿个尼玛，没他妈都来吃呢，伯舅家送我路过，讨别比，伯舅昂山哈。 อาซานีมิวดาคองตองนี้ဖြစ်တမ္မာရလောက်အောင်ထူးကြတဲ့စံရီရှိခဲ့ပုံတို့ကိုပေါ်ထုတ်တုံးတက်မှာဖြစ်ပါတယ်နောက်တစ်ခုလုပ်ငန်းစဉ်6နဲ့တကတော့ဒီကုတ်ချုပ်ခြင်းပဲဖြစ်ပါတယ်ဒီကုတ်ချုပ်တော့မယ်ဆိုရင်တန်ခမ်းသာတစ်ခုလုံးရဲ့အရေးကြီးတဲ့အချက်ကိုအကျဉ်းချုပ်ပြောပြဒီကုတ်ချုပ်မှာဖြစ်ပါတယ်ဥပမာဘုเจ้าအောင်ဆန်းရဲ့မြမပီလူရဲ့အောင်ဆွမ်းသွမ်းတမန်ကျူးစာ
ပြည်ရှိတဲ့ဒီမြန်မာပြည်ကိုအများကြီးအတွက်ဆောင်ရွက်ခဲ့တဲ့အတွက်အာဇာနည်ခေါင်းဆောင်လွတ်လပ်ရေးပြည်သူ့ကာကြီးဖြစ်တမန်လောက်အောင်ထူးချွန်တဲ့စွမ်းဆောင်ရည်များရှိကြောင်းဖော်ထုတ်ပြီးဒီကုန်းချောက်အမှာဖြစ်ပါတယ်။လောကဆင်းစစ်စစ်နဲ့ဒီမြန်မာပြည်နောက်မှာတမ်းမြမှုစစ်စစ်ချင်းအပိုင်းဖြစ်ပါတယ်။တမ်းမြမှုစစ်စစ်ချင်းဟာရွေရာကိုသိမ်ပြီးတမ်းမြမှုကိုအကဲဖြတ်မှာဖြစ
ပြောင်းမရလက်ပေါ့မြမှုရှိမရှိကိုမေးမြန်းဖေဆိုစေခြင်းနဲ့အကဲဖြတ်အမှာဖြစ်ပါတယ်။တရားလုံးဒီပါကဖြေနိုင်တဲ့ပြောနိုင်တဲ့ဆိုရင်တော့ရွေကျက်အောင်မြင်ပြီးမြမရလက်ပေါ့မြဒေလို့အကဲဖြတ်အမှာဖြစ်ပါတယ်။မဖြေနိုင်မပြောနိုင်ဖြစ်နေရင်တော့ရွေကျက်မအောင်မြင်မဲ့မြမရလက်အပေါင်းပြဖို့ရလို့အကဲဖြတ်အမှာဖြစ်ပါတယ်။အဲဒီကမျိုးဆိုရင်ထပ်မံရှင်းပြခြင်းပြောပြခြင်းနဲ့ကုစားဆ
ဥပမာတင်ငန်းစာတွေကလုပ်ငန်းအမှတ်စဉ်ငါးလိုမျိုးဗိုလ်ချုပ်အောင်ဆန်းနဲ့ပတ်သက်တဲ့ရုပ်ပုံတွေကိုရှာဖွေစောင့်ခြင်းမျိုးဖြစ်ပါတယ်ရှာဖွေစောင့်နိုင်မှုအပေါ်မူတည်ပြီးတပည့်အကြောင်းသားတွေအရေးအတွေးကိုအကဲပြတ်နိုင်ပါတယ်စစ်ဆေးခြင်းဟာတင်ကြားမှုနဲ့စေတပိုင်းဖြစ်တဲ့အတွက်အကဲပြတ်စစ်ခြင်းနဲ့အတူဆရာတပည့်တွေကိုပါအကဲပြတ်နိုင်ပါတယ်ဆရာဘက်ကတင်ကြားမှုဘာ
Seka, Shinin de Miagare, Namuna de Miamu, Tenjamu, Longazi, Saint Dai, Lila B, Achat de Gazamia Ule, Mimi de Bimiabo, Tiaude de Jamu, Omine de Murene, Pieton, Omi Mazilu, Sanabuin, Nigo, Choabarek Mia. Alongo, Jesu de Marek Mia.